Sama tu di CSP program ni jauh lah dekat jauh le. Di CSP program baru asen itu ada bono, ada kecil tu biar bilo ya. ကျမတို့ဆက်စအောင်ဆုံးပထမအဆင့်အနေနဲ့ကတော့သူတို့ဒီ organization ပေါ့နော်လုပ်ပြီးရကျမတို့လုပ်ပြီးရ organization ကကျမတို့ရဲ့အချက်လက်တွေတောင်းနေပေါ့နော်တောင်းနေပြီးသူတို့စီမှာ registration လုပ်ပြီးတော့အစိုးရစီတင်ပို့တဲ့လိုအပ်တဲ့အချက်လက်တွေအားလုံးကိုသူကတောင်းနေအဲ့ဒါပြည့်ပြီဆိုတော့မှပဲသူကတင်ပေးတယ်ပေါ့နော်ဆိုတော့ကျမတို့ကဘာတွေပေးရမလဲဆိုရင်842 form ဖြည့်တဲ့ဟာတွေအကုန်လုံးပေးရတယ်ပြီးရင်ကျမတို့ရဲ့ဒီဘာကြောင့်ပေါ့နော်မလေးရှားကိုထွက်ပြေးလာရတယ်လေအခုကျမတို့refugee ကရှိပြီးတဲ့လူတွေကိုပဲသူကလုပ်ပြီးလို့ရတဲ့ program ဖြစ်တဲ့အခါကျတော့ဒါကြောင့်မလေးရှားကိုပေါ့နော်ဘာဖြစ်လို့ထွက်ပြေးလာရလဲဆိုတော့ဒီကျမတို့ပြောရတဲ့ဒီ case ကိုတင်တဲ့ case ပေါ့နော်အဲ့ဒါကိုကျမတို့ကအကုန်လုံးသူတို့ကို UN အတိုင်းပဲအားလုံးပြန်ပြောပြပေးရတယ်842 form ဖြည့်တဲ့ဟာပဲဖြစ်တဲ့အတွက်ကြောင့်842 form မှာလိုအပ်တဲ့အချက်လက်တွေအားလုံးပြန်ပေးရတာပေါ့နော်ဆွေမျိုးတူတူပဲပေါ့နော်အကုန်လုံးအတူတူပဲချွတ်ဆွတ်ပဲသူကအဲ့ဒါဆွေမျိုးနာမည်အဖေအမေနာမည်ပြီးနေတက်ကြွပြီးတော့ပညာရေးနောက်လုံခဲ့တဲ့15နှစ်မှာနေခဲ့တဲ့ဟာတွေအလုပ်လုပ်ခဲ့တဲ့ဟာတွေအကုန်လုံးတော့အမျိုးတွေပြန်ပေးရတယ်ပေါ့နော်အဲ့ဒါရဲ့ပြီးလို့ရှိရင်သူကဒီအဓိကကျမတို့ကဘာကိုရှာရလဲဆိုရင်ဩစတြေးလျမှာရှိတဲ့လူအမျိုးအစား3မျိုးပေါ့နော်ကျမတို့ကူညီပေးမဲ့လူအမျိုးအစား3မျိုးရှာရတယ်ပထမကကျမတို့ဒီ case အစဆုံးကိုကူညီပေးမဲ့ sponsor ပတ်စံဘယ်သူပေးမလဲဒီ case ကိုလုပ်တဲ့အခါမှာကိုဘယ်သူကအာမခံပေးမလဲဆိုတဲ့ဟာမျိုးပေါ့နော်ဒီငွေကုန်ကြေးကြောင့်ဘယ်သူတောင်းခံပေးမလဲအဲဆိုတဲ့ဟာ sponsor ဆိုတဲ့တယောက်ရှိရမယ်နောက်တစ်ယောက်ကတော့ကျမတို့ကိုအလုပ်ပေးမဲ့ဟာအလုပ်ပေးမဲ့ဒီမာနေတဲ့အခါမှာကျမတို့ဒီကိုစရောက်တာနဲ့အစိုးရကကျမတို့ဘာမှကူညီမှုမရှိဘူးဆိုတဲ့အခါကျတော့ကျမတို့ကအလုပ်လုပ်ပြီးတော့မှရက်တည်ရမယ်ပေါ့နော်ဆိုတော့သူတို့ရဲ့ logic အရာပေါ့နော်ကျမတို့ကဒီမှာအလုပ်ရှိကိုရှိမှရမယ်လူတွေဖြစ်တဲ့အတွက်ကြောင့်အခုကျမတို့လင်မယားနှစ်ယောက်လုပ်ထားတဲ့အခါမှာလင်မယားနှစ်ယောက်ထဲမှာ main applicant တစ်ယောက်ကအလုပ်ရရင်ရပြီဆိုတော့တစ်ယောက်ကိုပဲအလုပ်ပြီးရင်ကျန်တဲ့တမိသားစုလုံးအတွက်လည်းအဆင်ပြေတယ်ဆိုတဲ့သဘောမျိုးဖြစ်တယ်ဆိုတော့ဒီကအလုပ်ရှင်ကနေဒီကျမကိုဆိုလို့ရှိရင်ကျမကိုပေါ့နော်တနာရီကိုလာခဘလောက်ပေးပါမယ်ဆိုသူရဲ့ဒီအလုတ်ခန့်စာပေါ့နော်စာရွက်ထုတ်ပေးရတဲ့ကုမ္ပဏီလက်တာတွေနဲ့ပေါ့နော်သူကအဲဒီအစိုးရစီကနေအခွန်ဆောင်ထားတဲ့ကုမ္ပဏီလက်တာ head ရှိတဲ့နောက်ပြီးတော့ ABN ရှိတဲ့ဟာပေါ့နော်အဲလိုမျိုးကနေသူကအလုတ်ကိုခေါ်စာပေးရတာဖြစ်တယ်အဲ့ဒါလဲလို့တယ်လို့နောက်ဆုံးအရေးကြီးဆုံးအချက်ကကျမတို့ကတစ်နှစ်လုံးအစိုးရစီကထောက်ပံ့ကြေးလုံးဝမရဘူးထောက်ပံ့ကြေးလုံးဝမရတဲ့အခါမှာဒီထောက်ပံ့ကြေးကိုမယူပါဘူးလို့သူတို့တွေအခုကျမတို့2ယောက်ဆိုရင်ကျမတို့2ယောက်ဒီမှာနေတဲ့တစ်နှစ်တာကာလပတ်လုံးအစိုးရစီကနေထောက်ပံ့ကြေးလုံးဝမယူပါဘူးဆိုပြီးအာမခံပေးတဲ့လူတယောက်လို့တည်တယ်တယောက်ဆိုတဲ့ဟာတောင်မှသူ့ရဲ့ဝင်ငွေပုံမှန်မူတည်ပြီးတယောက်လား2ယောက်လား3ယောက်လားဖြစ်သွားတာဟုတ်တယ်ဆိုတော့သူက join လုပ်ပေးလို့လည်းရတယ်အကယ်လို့ကိုယ့်ရဲ့ဝင်ငွေကတစ်နှစ်မှာ6000မကျော်ဘူးဆိုရင်အာမခံလူတယောက်2ယောက်အတွက်လုပ်ပေးလို့မရတယ်သူကဝင်ငွေ6000ကျော်မှပဲသူက2ယောက်လုံးအတွက်ကို cover ဖြစ်တယ်ဆိုတဲ့သဘောဥပမာယုံကြည်စိတ်ချလို့ရအောင်ဒီလူကတကယ်ပဲဝင်ငွေကောင်းကောင်းရှိနေတဲ့လူကအာမခံပေးတယ်ဆိုမှပဲအစိုးရယုံမယ်ဆိုတော့သဘောတဘာဝနဲ့သူတို့ရဲ့ limit သတ်မှတ်ချက်ရှိတယ်ပေါ့နော်အဲ့ဒါတွေတကယ်တမ်းတော့အားလုံးဒီ immigration website တွေမှာတော့ကြည့်လို့တော့ရတာဟုတ်တယ်ဒါပေမဲ့အခုကျမကတော့ကျမရဲ့အတွေ့အကြုံရပြောတော့နည်းနည်းတော့ပိုလွယ်သွားတာပေါ့နော်တိကျအဲ့လောက်ထိမကြီးဘူးအဲ့လောက်ထိမကြီးဘူးလေရှာလို့ရတယ်တဲ့ကျမတို့တခါရှာပြဖူးတယ်သူတို့အေးအဲ့လိုပေါ့နော်ဒါဘူးပြတာပေါ့နော် public ကတော့ရှာပြောဟုတ်လိမ့်မယ် public မရ agent တွေကကြီးလို့ရလိမ့်မယ်ဟုတ်တယ်ဆိုတော့အဲ့လိုမျိုး3စားကိုပြည့်စုံပြီဆိုတာနဲ့လေသူတို့ဘက်ကဒီနောက်ဆုံး assurer လို့ခေါ်တယ်သူကအဲ့နောက်ဆုံးကျွန်တော်တို့အာမခံပေးတဲ့လူอ่ะပေါ့နော် assurer ကချက်ချင်းမရသိရင်လေသူကအရှိက sponsor နဲ့employer နဲ့နေရာရရင်ကိုပဲစပြီးကျွန်တော်တို့ file ကစ run လို့ရတယ်ဆိုတင်အစိုးရစီမှာတင်ပေးလိုက်တယ်အဲ့ရဲ့ကျွန်တော်တို့တော့ကဆိုဘယ်တော့ညံတယ်လဲဆိုရင်တင်လိုက်တာနဲ့ဒီနေ့တင်တာနဲ့ဒီနေ့ first letter ရတယ်သူတို့ organization ကအလုပ်လုပ်တာနဲ့အစိုးရနဲ့အရန် affiliate ဖြစ်ပြီးတော့မှအရန်အဆင်ပြေတယ်ဆိုတော့အဖြေကြောင့်ပေါ့နော်ဒါပေမဲ့ခုနောက်ပိုင်းအဲ့လိုမျိုးမမြန်တော့ဘူးစိတ်ကဲနဲ့တာရဖို့အတွက်ကိုအရန်ပြန်ကြပြီးစောင့်ရတဲ့အဖွဲတွေဖြစ်သွားတယ်ဆိုတော့အခုဟာကဘာလဲဆိုလို့ရှိရင်ကျမတို့ကလုပ်တော့ကဒီနေ့တင်တယ်ဒီနေ့ကိုပဲ first letter ရပြီဆိုပြီးတခါတည်းကျမတို့ organization ကစာပို့လာတယ်ဆိုတော့အဲ့လိုမျိုးမြန်တာပေါ့နော်ကျမတို့ကိုပြောတယ်သူပြောတဲ့ဟာကအမြန်ဆုံးက4လအကြာဆုံးက1နှစ်ဆိုပြီးပြောခဲ့တယ်ဒါပေမဲ့အခုကတော့2နှစ်နဲ့3နှစ်အထိကြာသွားနိုင်တယ်ဆိုပြီးမှလည်း
ဟိုပြန်ပြီးကျွန်မအေးအတိတ်ပြန်ပြောလာတယ်ပေါ့နော်သူတို့ကျွန်မခုနောက်ပိုင်းမှာလဲကျွန်မတို့သွားလိုက်တော့ကျန်တဲ့ကျွန်မတို့မိတ်ဆွေတွေလည်းလှုပ်ထားတဲ့ဟာတွေရှိတော့သူတို့ကိစ္စတွေနဲ့ကျွန်မပြန်မေးပေးဘူးတယ်ဆိုတော့အဲ့ organization ကတော့သူတို့ကပြောတယ်ပေါ့နော်အခုကတော့နင်တို့လိုမျိုးမဟုတ်တော့ဘူးနည်းနည်းကြာလာတယ်ပေါ့နော်ဘာဖြစ်ဆိုအခုကလောဆယ်ကကျွန်မတို့ရဲ့ဒီ CSP program ကခဏလေးဟိုပါပေါ့သူတို့ဆိုင်ငန့်ထားတဲ့သဘောရှိတယ်ပေါ့နော်ဒါပေမဲ့မလုတ်ပိတ်လိုက်တာတော့လုံးဝမဟုတ်ဘူးဒါပေမဲ့လူ form ကအရမ်းများနေတာဖြစ်တဲ့အတွက်ကြောင့်တင်ထားတဲ့ form မျိုးပြန်နေစီစစ်ဖို့အတွက်အချိန်တစ်ခုလိုအပ်တာဖြစ်တဲ့အတွက်ကြောင့်ခဏလေး delay ဖြစ်နေတဲ့ပုံစံမျိုးနဲ့ပြောတယ်ပေါ့နော်ဆိုတော့ကျမတို့ညိုလင့်တာတော့ဒီ February လကုန်ပြီးသွားရင်တော့တခုခုထူးခြားလာမလားလို့တော့ညိုလင့်မိတယ်ပေါ့နော်ဘာလို့ဆိုပြီးခဲ့တဲ့နှစ်ကတည်းကသူတို့ခဏလေးရပ်ထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ employee အခုနပြောတာ employer ကသူ့မှာအရေးချင်းပါလေလိုအပ်တယ်ခေါ်မဲ့လူကကျမတည်တလောက်ကတော့သူတို့ company license ရှင်းရမယ်အခွန်ဆောင်ထားတာရှိရမယ်ခုနပြောလို့ပြီးရင် ABN နံပါတ်တွေနဲ့ company license ရှိပြီဆိုတော့ ABN နံပါတ်ရှိပြီအဲ့ဒါဆိုပြီးလို့ရပြီလို့ကျမတည်ထားတာဟိုရန်ကြီးဟိုဘယ်လိုပြောလဲဆို heavy မလို့လောက်ဘူးလို့တင် run နေတဲ့ company ဆိုတော့ဘာမှပြောစရာတော့မလိုတော့ဘူးလို့ထင်တယ်ပြီးတော့သူတို့ဒီဂတိဝန်ခံချက်ထဲမှာတော့သူကတစ်နှစ်လုံးဝအစိုးရထောက်ပံ့ခြင်းမရဘူးဆိုတော့စိုက်ထူတာတော့ရှိလားအဲ့လိုမျိုးတည်တဲ့ form ကိုတော့စိုက်ထူခိုင်းတာတော့မရှိဘူးလေဒါကတော့ကျမတို့ရဲ့ understood ပေါ့နော်ဖြစ်ရတယ်ဒါပေမဲ့ဒီမှာရောက်လာတဲ့အခါမှာပေါ့နော်ကိုကမတိလို့တခြားမိတယ်ပေါ့နော်center link ကိုတခြားမိလိုက်တယ်ဥပမာကိုရဲ့ဒီပညာရေးကိုဆက်ပြီးမှကျောင်းတက်ဖို့အတွက်ကျောင်းသားခါထောက်ပံ့ပေးပါဆိုပြီးတပြောမိတယ်ဥပမာပေါ့ကိုမတိလို့လေအဲ့ခါကျရင်ကိုကိုအရှိုးဝါလုပ်ပေးတဲ့လူစုချက်ချင်းစာရောက်လာတာအဲ့ဆိုတော့ကိုမရဘူးဆိုတဲ့ဟာလုံးဝကိုတေချာစေတာလေလို့မဆိုင်ထိုးထားတာတော့မရှိဘူးဒါပေမဲ့ကိုလှုပ်လိုက်တာနဲ့ထိမှာကအရှိုးဝါထိအဲ့လိုမျိုးသူတို့ကတတိပေးလိုက်တယ်ဟုတ်တယ်နေ့ရဲ့လူကအဲ့လိုမျိုးတော့လာတောင်းနေပြီအဲ့ဆိုတော့ငါတို့ထုတ်ပေးလိုက်ရင်တော့နေ့စီမှာပြန်ဖြတ်မယ်နော်ဆိုတာမျိုးလေအဲ့လိုမျိုးဖြစ်သွားတာဆိုဟိုလူကဟေးဘာလို့လျှောက်တယ်လဲမရဘူးနော်ရဲဆိုအဲ့လိုဖြစ်သွားတာပေါ့နော်ပြန်ရမယ်နေရောမယ်အဲ့လိုမျိုးလေအဲ့လိုမျိုးဆိုသူတို့စီကဟာခုနပြောတော့မရဘူးဆိုတာကိုယ့်အကိုလုံးဝဟိုဘယ်လိုပြောစီတားလိုက်တဲ့သဘောမျိုးပဲလေနော်မလုတ်တဲ့အရာတစ်ခုအနေနဲ့ပဲဒါပေမဲ့အကေလို့ကိုလျှောက်လို့ဟိုဘက်ကနေကြလာရင်တောင်မှထိမဲ့လူကကိုယ့်အမခံပေးတဲ့လူကထိမှာအဲ့လိုမျိုးဟုတ်တယ်ဆိုတော့တစ်နှစ်ပြီးရင်တော့ရှောက်လို့ရတယ်တစ်နှစ်ပြီးရင်တော့ရှောက်လို့ရတယ်ကိုအလုပ်လည်းဘာမှမရှိဘူးအလုပ်လည်းဟိုကိုအလုပ်လုပ်နေတော့ရှောက်လို့တော့ဘယ်လိုပြောမလဲဟိုမရနိုင်ဘူးပေါ့နော်ဆိုတဲ့ခါကျတော့အလုပ်တွေလည်းအလုံးမရှိတော့ဘူးဘာမှလည်းဟိုဝင်ငွေမရှိတော့ဘူးဆိုပြီးမှစန်တန်လေးမှာတော့ရှောက်ရင်တော့တခြား PR တွေလိုမျိုးပဲအကုန်လုံးအကျိုးခံစားခွင့်ရှိတယ်တစ်နှစ်ပြီးရနေရပြီဒီ program တက်ကပတ်စံဘယ်လောက်တွင်းရလဲ Aussie dollar ဘယ်လိုတွင်းရတာလဲသူကတယောက်နဲ့တယောက်ကိုတောင်းတာတော့မတူခုနကကျွန်မပြောလို့ step 2ခုပြီးရင်တောင်းနေလူရှိတယ်လို့ကျွန်မတို့ကကြာ step 3ခုပြီးမှတစ်ခါတောင်းတယ်ပြီးတော့မှတစ်ခါတွင်းရင်ဘယ်လောက်တွင်းရလဲစီးနေတော့ကျွန်မပြန်ကြည့်မှာပဲရတော့ဘာလို့ဆိုအစပိုင်းမှာတော့2000 3000ကျော်လောက်ဟုတ်တယ် Aussie dollar စတွင်းရတာregistration ကလားဒီဘက်ကနေတွင်းတာအဲ့ဒါကကိုယ့်ပုံမှာပဲမှုတည်တယ်ကျမတို့ကိုဥမာဒီမှာကျမတို့ရဲ့အမျိုးတွေကကျမတို့ကိုခေါ်လို့ခုနပြောသလိုပေါ့နော်အကုန်လုံးစာရွက်စာတမ်းတွေလည်းအလုံးတို့ပြင်ဆင်ပေးပြီးတော့ငါတို့ပတ်စံပေးမယ်ဆိုလို့ရှိရင်တော့ဒီဘက်ကနေပေးရင်လည်းရတယ်ဒါပေမဲ့များသောအားဖြင့်ဒီကနေရှိတဲ့အမခံလူကတောင်းဝင်ခံပြီးမှပတ်စံကိုတွင်းပေးရတာဟုတ်တယ်ဒါပေမဲ့ကျမတို့ကြတော့ကျမတို့ကပတ်စံကိုဟိုမလေးရှားကနေဒီဘက်ကိုပို့ပေးပြီးတော့တွင်းခိုင်းတာဟုတ်တယ်အဲ့လိုမျိုးဒီမှာပဲတွင်းတာပဲဒီမှာပဲတွင်းရတာပဲဆရာမတို့ကဟိုဘက်ကနေပတ်စံဒီဘက်ကိုလွှဲပေးလိုက်တာဟုတ်တယ်အဲ့လိုမလေးရှားနေမတွင်းတော့ဘူးဒီမလေးရှားကနေတွင်းဖို့ကျွန်တော်တို့က document ကဟိုမျိုးမဖြစ်နေတော့လေဟို legal မဖြစ်နေတော့ကျွန်တော်တို့ကငွေလွှဲတဲ့ဟာအရန်ခက်တယ်ကျွန်တော်တို့โอเคဟုတ်တဘောပါပြီဆိုဒီမှာလုပ်ပေးမဲ့လူရှိမှပဲအဆင်ပြေမယ်ဆိုတဲ့အဖြေကတော့အများကြီးထွက်တာဟုတ်တယ်ပြီးတော့ဟိုဘက်ကဒီပတ်စံကလေမရနေရလုံးဘယ်လောက်ကုန်ပစ္စည်းပေးရကျမတို့တော့ကဈေးစတက်ခါစားနှုံးနဲ့ဖြစ်သွားတဲ့အတွက်ကြောင့်ပေါ့နော်သူကတိကျသေးလို့ရင်ရောဈေးနှုံးနဲ့နေရောက်လို့ဈေးနှုံးနဲ့ကနည်းနည်းပဲထပ်တိုးသွားတယ်လူတယောက်ပိုလာလို့နည်းနည်းပဲထပ်တိုးသွားတာပေါ့နော်ကျမတို့တော့ကကြတော့လေလက်မှတ်ပြီးဈေးနဲ့ဆို3000နီးပါးလောက်ကျသွားတယ်အော်စီဒေါ်လာ3000နီးပါးလောက်ကျသွားတယ်ဆေးစစ်တာရောဘာရောအကုန်လုံးပေါ့နော်ဟိုမလေးရှားမှာဆေးစစ်တဲ့ခါတွေကလည်းကိုယ့်ရဲ့ဟိုပါပဲကိုယ့်ရဲ့ဗာလဲ budget ထဲကနေပဲကိုတုံးရတာဖြစ်တဲ့အတွက်ကြောင့်ပေါ့အဲ့လိုမျိုးဖြစ်သွားတယ်ဆိုတော့အော်စီဒေါ်လာ3000နီးပါးလောက်တော့ကုန်သွားတယ်ပြီးတော့ဒီအခုဒီနေ့မှာ first letter ရတယ်ဆိုတော့ဘယ်လောက်ကြာလဲအဲ့ဒါမှာဒီလာပြီးတလ2လဆိုတာနဲ့ကျွန်တော်တို့ interview date ရပြီ
အော် တ interview လကြော်တာနဲ့ကိုတို့က interview တိတ်ပေးပြီး2လလောက်ဆိုရင် interview ဖြည့်ပြီး ဟိုတန်ရုံးမှာ တန်ယုံမှာကျွန်တော်တို့အဲ့တုန်းကတော့တန်ယုံကိုမသွားရဘူး online နဲ့ပဲဖြည့်တာအခုချိန်ထိလည်းဖြစ်မယ်ထင်တယ် online နဲ့အဲ့ဒါပြီးရတဲ့နောက်တစ်လကြော်ဆိုတာနဲ့တစ်လမကြော်ခင်မှာတော့ကျွန်တော်တို့ကိုဒီဟိုဟာ biometric လုပ်ဖို့အတွက်ခေါ်ပြီးဆိုလို့ရှင်တော့တစ်လခွဲလောက်ဆိုတာနဲ့ကျွန်တော်တို့ biometric ကပြီးသွားပြီ biometric ပြီးသွားပြီဆိုတာနဲ့နောက်တစ်ဆင့်ကတို့ကဘာပဲလုပ်လဲဆိုရင်ဟို email ကပြန်ဆောင်တယ် email ကတော့နည်းနည်းလေးတော့ဟိုကျွန်တော်တို့2လဝန်းကျင်လောက်တော့ပြန်ကြာတယ်ဆိုတော့အော် sorry ကျွန်မပြောတာမှားသွားတယ် email ကမလာသေးခင်ကျွန်တော်တို့စစ်စစ်ဖို့ဒိတ်ပေးတယ်အဲ့ဒါလေးကြော်သွားတယ် sorry စစ်စစ်ဖို့ဒိတ်ကိုသူတို့ကအမှပြန်ပေးပြီးတော့အဲ့ဒါနဲ့ဟိုပါပေါ့ email ကလုတ်ပေးပြီး biometric sorry biometric လုတ်ပေးပြီးတာလေကျွန်တော်တို့ကိုစစ်စစ်လို့ရပြီဆိုပြီးမှသူတို့ဘက်ကနေအကြောင်းကြားလာတဲ့ခါဆိုရင်ကျွန်တော်တို့စစ်တခါလေးတက်စစ်ပြီးစစ်တော့ဟိုပေါ့ဘယ်လိုပြောကိုယ့်ရဲ့ကျမကြီးကောင်းတဲ့ပုံမှာမူတည်ပြီးတော့မြန်လာနေတာဆိုတာဖြစ်သွားမယ်ကဲလို့ကိုယ့်ရဲ့ဟိုဒီအဆုတ်မှာအဓိကသူတို့ကဒီနိုင်ငံကြောက်တာအဆုတ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေကလည်းအများဆုံးကထိတာအဆုတ်ဘာလို့ဆိုပုံနေရမ်းရှူလာရတာတို့ဘာလို့ဆိုအနည်းဆုံးအမာရွတ်လိုမျိုး spot လိုမျိုးအကြောင်းလိုမျိုးအေးလိုမျိုးတွေပြင်ကိုရီးယားကဲလို့ပေပေတေတေနေခဲ့နော်နေခဲ့တယ်လိုမျိုးဒါပေမဲ့ကျေးဇူးတော်ကြောင့်လည်းကြော်သွားတဲ့ဟာကြီးလည်းအများကြီးရှိရပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့မှဒီအဆုတ်မှာတို့ကဘာမှမရှိဘူးခင်းနေဆိုရှင်တခြားဟာတွေမှာကြောက်ကနည်းနည်းဖြစ်တာမျိုးလို့เนาะတခြားနှလုံးမှာဘာဖြစ်တယ်မျိုးဆိုတဲ့ဟာမျိုးကတို့ကတိတ်ပြီးမှတို့မျိုးအရန်ကြီးဟို seriously မယူဘူးဘာလို့ဆိုတာပြန်ကုလို့ရတယ်သူများမကူးဆက်နိုင်ဘူးဆိုတော့အရာဖြစ်တဲ့အတွက်ကြောင့်ပေါ့ဒီအဆုတ်မှာတော့သူနည်းနည်း sensitive ဖြစ်ပြီးမှdelay ဖြစ်တတ်တာဟာအဲ့အဆုတ်ကြောင့်ပဲဖြစ်တာပေါ့နော်ဆိုတော့တခြားဘောင်းမထွေသူယောဂမရှိဘူးဆိုလို့ရှင်ကတော့အဲ့သွေးစစ်ပြီးအဖြေကလည်းသူကတပတ်အတွင်းမှာရတယ်ဟုတ်ပြီးတာနဲ့ဆိုလို့ရှိရင်သူတို့ကအီမီကပ်ပေးဖို့အတွက်ပဲစောင့်နေအရင်တော့ကကျမရဲ့အရှိကအတုပ်တွေက IOM နဲ့တွားကြတယ်ဒါပေမဲ့ IOM နဲ့တွားတဲ့အခါမှာအဲ့တော့က2024ကုန်ပြီးတော့2025မှာကျမတို့ကဟိုဟာလုပ်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ထိုးကဟိုဟာ auction အောင်သွားတာလေသူတို့ရဲ့ compete လုပ်တဲ့အခါမှာIOM ကမရတော့ဘဲနဲ့ထိုးကတာဝန်ယူသွားတဲ့အခါမှာအရန်ကိုဒုက္ခရောက်သွားတယ်ကျွန်တော်တို့ပေါ့ information gap ဖြစ်သွားတာပေါ့နော်တိနေတဲ့လမ်းကြောင်းတိုင်းမဟုတ်တော့ဘဲနဲ့အဆအဆုံးပြန်ပြီးမှပြန်လိုက်လေ့လာပြီးပြန်မေးပြီးမှလုံးရတယ်မျိုးဖြစ်သွားတယ်ဟုတ်ဆိုတဲ့ခါကျတော့အဲ့မှာအဲ့ထိုးကိုလည်းနေရာကအဝေးဒီနောက်တစ်မြို့ KL မှာမဟုတ်ဘဲနဲ့ကလောင်းမှာပြန်သွားယူရတယ်အရန်ဝေးတဲ့ညမှာဟုတ်တယ်အဲ့မှာသွားပြီးမှအီမီကတ်ကိုပြန်သွားထုတ်ယူပြီးတော့မှအီမီကတ်လက်ထက်မှာကင်ထားပြီးတော့မှဘာလို့ရမှမသိဘူးဆိုတော့အရာကြီးလည်းဖြစ်တတ်တယ်ပေါ့နော်ဆိုတော့ကျမမှာတော့ကျေးဇူးတော်ကြောင့်လည်းကျွန်မကိုကူညီပေးတဲ့ဒီလိုပေါ့နော်အကြံဉာဏ်ပေးတဲ့လူတွေရှိတဲ့အခါမှာကျွန်မလည်းမေးတယ်လေနော် UN ကလူတွေလည်းမေးတယ် NGO တွေလည်းမေးတယ်အဲ့လိုမျိုးမေးတဲ့အခါမှာသူတို့ကကျွန်မကို UN ကိုတခါလေးသွားလိုက်ပါလို့ပြောတဲ့အခါမှာ email ကိုကင်တယ် UN ရုံးကိုသွားတယ် UN ရုံးမှာတခါလေး IOM နဲ့တခါလေးတန်းပြီးချိန်လိုက်တဲ့အခါမှာသူတို့ကတင်တန်းခေါ်ဖို့ဒိတ်တွေနဲ့နောက်ပြီးတော့ဒီလက်မှတ်ဝယ်တာလည်းသူတို့စီမှာပဲ orientation နဲ့သူတို့စီမှာပဲဖြစ်သွားပြီးတော့အားလုံးအဆင်ပြေသွားတယ်ပြီးတော့ဒီထွက်လာခါနေမှာဒီမှာ departure health check ဆိုတာရှိသေးတယ်အဲ့ departure health check ကတော့ထိုးကပြန်လုပ်ပေးတယ်အဲ့လိုမျိုးလေးဟိုပြေးလိုက်ဖြစ်နေတယ်ဒါပေမဲ့ဟိုသူတို့ကတော့ဟိုသူတို့လမ်းညွှန်တဲ့ဟာပေါ့နော်ဖုန်းမှာ message ဝင်လာတယ်တစ်ခုပြီးတစ်ခုလိုက်လုပ်သွားလိုက်ရင်အဆင်ပြေသွားပါတယ်ဆိုတော့ departure health check ကိုကျတော့ထိုးကတောင်းပြီးယူပေးပြီးတော့မှပတ်စံတပြားမှပေးစရာမလိုဘူးအဲ့ဒါကဆိုထွက်လာခါနေ3ရက်အလုံးသူတို့က82နာရီအလိုလို့သူတို့ပြောတယ်အဲ့မှာဆေးတစ်ခါပြန်တော့စစ်ပေးရတယ်တော့သူတို့ကဗာလဲဆိုစစ်တယ်လို့ပြောမဲ့သွေးပေါင်ချိန်တိုင်းတယ်နောက် weight ချိန်တယ်နောက်ပြီးတော့မှကျမတို့ကိုဒီတန်ချဆေးတိုက်တယ်အဲ့လောက်ပါပဲအဲ့ဒါပြီးတာနဲ့ကျမတို့ကိုဟိုဟာပေါ့နော်ထွက်မဲ့နေ့ဟာမှာကျတော့အဲ့လင်းခွင်းအထိကိုကျတော့ IOM တွေကတာဝန်ပြန်ယူတယ်လင်းပေါ်တက်တဲ့အထိ IOM တွေကလုံးဝတာဝန်ယူပြီးမှပြန်လုပ်ပြီးခဲ့တာအဲ့ဆိုအဲ့ဒါကျမတို့ရဲ့ဂျာနီကဘယ်လောက်ကြာလဲတကယ်တမ်းရတာနဲ့တဲ့စာတင်တာနဲ့ဒီအော်စီရောက်တာတကယ်တမ်းဆိုရင်တော့ကျမတို့ဒီထက်ပုံမြင်ရမှာဟုတ်တယ်ဒါပေမဲ့ကျမအမျိုးသားမှာကသူ့ရဲ့ဟာမှာအရင်တော့ကအဆုတ်မှာအမာရွတ်ဟောင်းရှိတော့အဲ့အမာရွတ်ဟောင်းကြောင့်တာသူက3လနဲ့4လလောက်ကြာ3လလောက်ထပ်ကြာသွားတယ်တကယ်တမ်းဆိုကျမတို့ကအလွန်ဆုံးဟိုလောက်ပဲဖြစ်မယ်8လလောက်နဲ့ရောက်လာရမှာတစ်နှစ်လောက်ဖြစ်သွားတယ်ဒါမှမြန်တာပဲမြန်နေလို့ပြောလို့ရမယ်အခုမရတော့အဲ့လောက်ကြီးမမြန်တော့ဘူးဟုတ်တယ်လူများတဲ့ခါကြတော့လေကိုကအဲ့လိုနည်းနည်းပို့ပြီးမှသူတို့စီစစ်တဲ့ဟာတွေပို့ရှိသွားတယ်နည်းနည်းတူဟုတ်ကဲ့ဆိုတော့တနည်းပြီးရင်တော့ဒီတနည်း
ရောက်တာတနည်းပြီးရင်တော့အစိုးရထောက်ပံ့ကြေးအကုန်လုံးရမယ် PR တစ်ခါ PR ကရပြီးမှရောက်လာတာ immigrant ဆိုတဲ့ဟာတော့ PR status နဲ့ရေးပြီးပြီးမှ ရောက်ပြီဒါပေမဲ့ထောက်ပံ့ကြေးပဲမရ ထောက်ပံ့ကြေးတစ်ခုပဲကျန်တဲ့ဟာအခွင့်အရေးအားလုံးက PR နဲ့အတူတူပဲစီးပွားရေးလုံးလုံးရတယ်အလုံးလုံးခွင့်ရှိတယ် right to work เนาะအကုန်လုံးကျန်းမာရေးအတွက်လည်းအကုန်လုံးသွားတယ်ဟိုဗာလဲ စင်ပေးတယ်ဟိုကျမ်းမကြီးကဘယ်လိုလဲ ကျန်းမာရေးအခုဒီဟို medical card တွေအဲ့ဒါလည်း PR card တိုင်းပဲပေးတယ်သူတို့အစိမ်းရောက်လေအကုန်လုံးအခွင့်အရေးအရန်ကောင်းတယ်နောက်ပြီးတော့ concession လည်းလျှောက်လို့ရတယ် concession ကလည်းလျှောက်ပေးတယ် ကြည့်တယ်မရတာပဲရှိတယ် ထောက်ပံ့ကြေးမရတာတခုပဲကျန်တဲ့အားလုံးအတူတူပဲဟုတ်တယ်အကုန်ခွင့်ရအားလုံးအတူတူပဲ ပြီးတော့ဆိုတော့ဇမတို့ကဒီရောက်တော့ဇမတို့ကပတ်စံရှိတယ်လေပတ်စံရှိတော့ဒီမှာနေဖို့ထိုင်ဖို့အဆင်ပြေတယ်လေဆိုတော့ဘယ်လိုစီမံလဲဒီမျိုးဒီခေါ်တဲ့လူကထောက်ပံ့ပေးလာအိမ်9နာရီပဲဘယ်လိုလဲသူတို့ကဒီမှာကျမတို့ကိုညီပေးမိတ်ဆွေတွေကတော့အိမ်ကတော့ရှာထားပေးရတယ်အိမ်ရှာထားပေးရတယ်ဒါပေမဲ့အလုပ်အကင်ကတော့ဘာပဲဖြစ်ဆိုကျမတို့ရဲ့ဖြစ်တည်ခြင်းတဲ့ပုံမှာပဲမူတည်တာဖြစ်တဲ့အတွက်အလုပ်ကံကတော့ကိုယ့်ကိုရှာယူရတယ်ဒါပေမဲ့အဲ့လိုပေါ့မေးရတာပေါ့နော်မေးတော့မေးရတာပေါ့မိတ်ဆွေတွေကနေအဲ့လိုမျိုးကနေဘယ်မှာရှောက်လို့ရတယ်ဘာအလုပ်လုပ်လို့ရတယ်အဲ့လိုမျိုးပေါ့နော်အကုန်လုံးတော့ပြန်မေးရတယ်ဟို information ကတော့အကုန်လုံးစီကပြန်စုပြီးတော့မှကိုယ်နဲ့အကန့်အညီဆုံးအလုပ်ကိုကိုကပြန်ရွေးပြီးလုပ်ရတာပေါ့အဲ့လိုအဲ့ဆိုတော့ ကျမ်းမေတ္တာပူကြမလို့ဘူးမလို့ဘူးအဓိကတော့ကိုစားဖို့တော့ပူပဲလို့တော့ဟုတ်တယ်ကိုယ့်ရဲ့နေစည်းနဲ့စားစည်းနဲ့အတွက်ပဲကိုကအဲ့လိုရှာရတာပေါ့အဲ့လိုအိမ်ငါခအိမ်ငါခကိုယ်ကနေစည်းရစားစည်းရနေစည်းအော်โอเคသူရဲ့သဘောတဘာဝအရာကတော့ကျမတို့ sponsor ပေးတဲ့လူကတာဝန်ကိုယူရတာအဲ့လိုမျိုးโอเคဒါပေမဲ့ကိုကနှစ်ဖက်နှစ်ဖက်ကိုကနေပြီးတော့နားလည်မှုနဲ့ကိုကလာတဲ့လူကကိုခင်ဗျားနေနိုင်မလားဒီကထောက်ပံ့နိုင်ဘူးဆိုရင်လေကျမတို့ကပတ်စံယူလာတယ်အဲ့လိုမျိုးပေါ့ဆိုရင်အကုန်လုံးအဆင်ပြေသွားတာပေါ့အဓိကတော့ကျမ်းမာရေးပဲလေအဓိကကျမ်းမာရေးအစိုးရအကုန်တာဝန်ယူပေးတယ်စားစင်းနဲ့အင်းလာခနဲ့ဆိုရင်တော့အကုန်လုံးဒီမှာနေလို့ရတယ်ဟိုဘယ်လိုပဲစပွန်ဆာပေးတဲ့လူကလည်းလူမများဘူးဆိုရင်တော့ထောက်ပံ့နိုင်တဲ့သဘောပေါ့နော်ဒါပေမဲ့အစိုးရလိုအပ်တဲ့ဟာလဲစပွန်ဆာပေးတဲ့လူကထောက်ပံ့ရမယ်ဆိုတဲ့သဘောပေါ့နော်ဟုတ်ပြီသဘောပေါက်တယ်ဆိုတော့အဲ့လည်းအားလုံးရှင်းတယ်ဆိုတော့အားလုံးအကျဉ်းကောင်းတယ်မေးဆက်ရှင်းလည်းမေးလို့ရပါတယ်ပြန်မေးသွားတဲ့ဟာရှင်းလည်းပြန်ပြောပြတာပေါ့ဆရာမဒီအလုတ်ရှင်တယောက်လို့တယ်မလား तू ကနေပြီးတော့ဆရာမ main application တယောက်ကိုပဲသူကအလုပ်ခန့်နေဆိုတဲ့သဘောပေါ့နော်ဟုတ်တယ်အဲ့ဒါဆိုလုံလောက်ပြီလုံလောက်ဒီများနဲ့အလုံးတွေအလုပ်ပေးဆရာမလို့တယောက်တည်းအတွက်ဆိုရပြီရှူရတယ်ဆိုတော့အဲ့ဒါကသူကငါစီမှာအလုပ်ခန့်မယ်တကယ်ခန့်မယ်ဆိုပြီးသူကအမခန့်ချက်ပြီးတယ်ဒါပေမဲ့ဒီရောက်တော့လေခန့်ချင်မခန့်တာပေါ့တဘောမလုပ်လည်းဘာမှဖြစ်ဘူးဘာမလုပ်လည်းဘာမှမဖြစ်အချမ်းနေအောင်လုပ်ရလဲဥမာပေါ့နော်မဟုတ်ဘူးတို့စီမှာကနင်တို့ process အရန်ကြာလို့ငါ့ကိုမစောင့်နိုင်တော့လို့တခြားလူခန့်လိုက်တယ်ဆိုတာမျိုးပြောလို့ရတယ်လေနင်တို့ process ကငါ့ကိုအရန်နစ်ရှေ့အောင်ကြာတော့ဟိုလူလိုနေတော့တခြားလူဝင်သွားပြီလေလို့မျိုးတွေ reason ပေါ့အဲလိုပြောလို့ရတယ် good reason ပေါ့နော် good reason ဘာကြောင့်လဲသူလည်းမနာကိုလည်းမနာလေနော်အဲ့လိုလည်းမနာဟုတ်တယ်သဘောပေါက်ရတာဆိုတော့အဲ့ဒါ reason ပေးလို့ရတယ်လေနော်ဘာကြောင့်လဲဆိုတော့အလုပ်လိုအပ်တဲ့ချိန်ကြတော့သူကတလားနလားလုံးလိုအပ်တယ်လေဆိုတော့ဒီတလားနလားလုံးမရောက်ဘူးဆိုရင်ငါလူရှာမရအောင်ဆိုအစိုးရလည်းသဘောပေါက်တယ်လေနော်ဟုတ်ကဲ့အစိုးရကောင်းတယ်ဒီနောက်တစ်ခုပေါ့နော်ကျွန်တော်တို့ payment ပေးရတဲ့အခါမှာတစ်ခုပေါ့နော်နည်းနည်းအပိုလို့ခံစားရတဲ့ဟာတစ်ခုကဒီလိုမျိုးလုပ်ပေးတဲ့ organization တွေကဒီနိုင်ငံမှာရှိတယ်လေနော်5 6သူတို့ဟိုအစိုးရက recognize ဖြစ်တဲ့ဟာ6ခုလားမသိရှိရလို့ကြားဘူးလားအဲ့မှာကျွန်တော်တို့ဒီ culture ကတခုပုံမယ်လို့ချင်တယ်သူများတဲ့ဈေးပုံပြားနေတဲ့ဟာသူတို့ကဂျီလုံးမှနေတယ်ဆိုတော့သူတို့ကပြီးရင်လုတ်ပေးနိုင်တာကဩစတြေးလျတိုက်လုံးအတွက်တို့လုတ်ပေးလို့ရတယ်ဟိုသူတို့ရဲ့ certificate ဖြစ်တာပေါ့နော်၄ခုကအဲ့လိုမျိုးလုပ်လို့ရတယ်ပြောတယ်မှာတို့ကတခုပါအဲ့မှာဂျီလုံးမှမနေလို့ဆိုပြီးတော့မှဒေါ်လာ$3,300အပိုထပ်ဆောင်ပေးရတယ်ဥမာကျမတို့ကို sponsor လုပ်ပေးတဲ့လူတွေအလုပ်ပေးတဲ့လူအရှုံးကတော့တနိုင်ငံလုံးကလုပ်လို့ရတယ်ဒါပေမဲ့အလုပ်ပေးတဲ့လူနဲ့ sponsor ပေးတဲ့လူကတမျိုးထဲကနေဖြစ်ရမယ်အဲ့မျိုးပဲကျမတို့ကရောက်မှာဆိုတဲ့အခါကျတော့ဒီပေးလိုက်တဲ့နေရာကလူကကြီးလုံးကမဟုတ်နေဘူးဆိုရင်သူတို့ကအပိုဆောင်းဆိုပြီးမှ$3,300 service ဈေးပြန်တောင်းတယ်။အဲ့တခုပို့တယ်ဒီမှာအဲ့ဒါကြောင့်ကျွန်တော်တို့ကဈေးပိုများတာ။ Okay ဒါပေမဲ့သူတို့စီမာကသူတို့လက်ခံလိုက်ပြီးသူတို့အလုပ်လုပ်တယ်ဆိုတော့အရန်ရှိုးရတယ်။လူတယောက်
လူတယောက်နှုံးမှာဆို2000ခွဲလောက်ကြာမယ်ပြီးတော့9000လောက်9000တယောက်မှာ9000 9000လောက်ပဲပူတက်မှာပေါ့ 9000စွန်းမဲ့တင်တယ်လေနဲ့မှတ်ပါညာနဲ့ပါမယ်ဆိုတော့1000 9000 8000နဲ့ 1000ချာ အဲ့ဒါ1000ချပါတော့ရှိလိမ့်မယ်ဘာလို့ဆိုသူတို့ရဲ့ဒီဆေးစစ်ခါတွေကလည်းကိုယ့်အကိုတော့ရမယ်ဟာရနောက်ပြီးတော့လေနဲ့မှတ်ကလည်းကိုယ့်အကိုဝယ်ရမယ်ဟာတွေအဲ့လိုမျိုးဟာတွေပါတယ်တဲ့ကြောင့်လေနော် ကျေးဇူးတင်နေကြမှာတော့အချိန်ပြေးတာပေါ့နော်အဲ့ mission အများကြီးရတာပေါ့နော်ဆိုတော့တခြားအခုတော့လောလောဆယ် hold ထားပြီးမဲ့တယောက် ပြန်ဖွင့်လာတဲ့အခါမှာ ပြန်ဖွင့်လာတဲ့ချိန်တယောက်တွက်လက်ကျူးရှိ ကျမကအရန်ကိုအဲ့ဒါဘာကြောင့်ပိတ်သွားလဲတအားနှမျောတာလေဒီမှာဆိုကျမရဲ့ဒီမိတ်ဆွေတွေထဲမှာလည်းသူတို့နှစ်ကြာနေ10နှစ်ကျော် refugee ဖြစ်ပြီးတော့မှနေပြီးမှဆိုတော့အလုပ်လည်းအရန်စူးစမ်းပြီးမှလက်ထဲမှာငွေစုထားပြီးမှဒီ program တွေလုပ်မယ်ဆိုရင်လည်းငွေမီသွားတဲ့မိသားစုတွေရှိတော်ညာလည်းပဲခုနပြောသလို program ကပိတ်တော့ဆက်လုပ်လို့ကမရဘူးဖြစ်နေတော့အရန်နှမျောတာလေနော်သူတို့ကမှရဲကြောက် operation ကြောက်ပြီးတော့မှနေရတဲ့ဘဝကိုအခုချိန်ထိကြော်နေရသေးတယ်ဆိုတော့ခန်းစားချက်မျိုးနေတော့အဲ့လို ကလေးရှိတယ်ဆိုပို့ဆိုအနာကတ် ဟုတ်တယ်